ခုနောကခေတ်နောက် చి လာသောကြီးကုန်ောင်းမှအပေါင်းတို့ဒီနေရာဇုံလ၁၀ရဲ့7ဗျောက်ရိုးရိုးတာမန်ကာလာရဲ့ဥတ္တဖုနှင့်ဖြစ်ပါတယ်ဒီနေ့ဖတ်ရှုရမယ့်နှုတ်ကပတ်တော်ကျမ်းများထဲကဓမ္မဟောင်းကျမ်းဖြစ်တဲ့ဓမ္မရာဇဝင်တတ္တရာဆောင်ခန်းကြီး၁၈အခန်းငယ်၂၀မှ39မှဖော်ပြထားတဲ့ကျမ်းစကားကိုပဲကောက်နှုတ်ပြီးတရားဝေမျှခြင်းပါတယ်ဒီနေ့ဖတ်ရှုရတဲ့နှုတ်ကပတ်တော်စကားမှာကြားနာရတဲ့ Prophet Elijah နဲ့ Bala Prophet တို့ရဲ့ ရန်ဆိုင်မှုကိုအင်မတန်မှစိတ်ဝင်စားစရာကောင်းစွာနားထောင်ရသလိုပြဇာတ်တစ်ပုဒ်ကိုကြည့်ရသလိုမျက်စိထဲမှာမြင်ယောင်နေစေတဲ့ဖြစ်စဉ်တစ်ခုလည်းဖြစ်ပါတယ်။အဲ့ဒါလေးကိုအကျဉ်းချုပ်ပြီးဖော်ပြရရင် Prophet Elijah ဟာအဟံမင်းကိုဘာလာ Prophet များအလုံးကိုအကာမဲ့တောင်းမှဆူဝေးဖို့စင့်ခေါ်စီပါတယ်။ဘာလာ Prophet ကြီးဟာ၄၅၀ရှိပါတယ်။ လူတွေများစွာဟာလဲစွွေးရောက်ရှိလာကြပါတယ်။ပရောဖက်ယောနဝက၎င်းကိုယူစလောင်းလာစေပြီးတော့၎င်းကိုဘာလရဲ့ပရောဖက်တွေကိုပေးပြီးကြံတကောင်ကိုသူ့ကိုယ်တိုင်းယူဆောင်ပါတယ်။ဘဝကိုအပိုင်းပိုင်းဖြတ်စီပြီးထင်းမှုမှာတင်စီပါတယ်။မိမထဲပဲထားပြီးဖိယားသခင်ရဲ့နာမတော်ကိုခေါ်တားကြရမယ်။မိဖြင့်သူ့တော်ဖိယားဟာစစ်မှန်တဲ့ဘုရားဖြစ်တယ်။ဘာလကဖိယားသခင်မှရင်သူ့ကိုကိုးကွယ်စီကတ်ကြ။ nga ko kwe de chawara phaya ga phaya thake mhan yin ari phaya ko ko kwe sikat ja ba lo pyo de kha ma lu mya zwa ro ga thaw khan ja pi ari atai lout sawin si ba de bala prophet mya ko u so ha pu so si ba de ma na chain ga sa pi ni le pi yin nya u yan a chain thi tu ro ha bala phaya ko kho ta ja de yip lin she ma ka ja de ba ma phit ma la de kha mimi ro ko ko တားတန့်ဆူးတွေနဲ့ရှာစီပြီးသူတွေနေခေါ်တာကြပါတယ်ဒါဗိမဲ့ထူးခြားမှုဘာမှဖြစ်မလာတဲ့အခါမှာပရိုဖက်အလီယားအလစ်ကိုရောက်ရှိလာပါတယ်ပရိုဖက်အလီယားကဂျာကုတ်သားအမျိုးနွယ်အကြီးအဲ့အတွက်တိုင်ကြောက်တဆနှလုံးကိုယူခြောက်ပရာအဖျားဖို့ရစ်ပလင်တီဘီပတ်လဲမှာကျုံးကိုတွေ့စီပါတယ်နှွားကိုအပိုင်းပိုင်းဖြတ်ပြီးစီထားတဲ့ထင်းပေါ်မှာတင်တယ်ပြီးရင်ရေနဲ့ရစ်ပလင်ပတ်လဲမှာစီစီပြီး ကျောင်းကိုလေရေနဲ့ပြည့်စေတဲ့အထိလောင်းထားပါတယ်အဲ့ဒါတွေလှူဆောင်ပြီးတဲ့အခါမှာပရောဖက်ဟေလိယားကအိုထာဝရဘုရားကိုတော်သည်ထာဝရရှင်ဖျားသခင်ဖြစ်တော်မူကြောင်းကိုလကောင်းဤလူများကိုစိတ်သဘောဒါပြောင်းလဲစေတော်မူကြောင်းကိုလကောင်းတပိတော်ရဲ့ဇကားကိုနာညောင်းတော်မူပါတပိတော်ရဲ့ဇကားကိုနာညောင်းတော်မူပါလို့ဖျားသခင်ရဲ့နာမတော်ကိုခေါ်တပ်ပြီးတော့ဆုတောင်းလိုက်တဲ့အခါမှာမိ하ကြလာပြီးမိရှွေရယင့်ချင်းကြောက်တုံး မြေမှုန့်တို့ကိုလောင်းစီပြီးတော့ကျုံမှရှိတဲ့ရေတောင်ခမ်းချောက်စီခဲ့ပါတယ်။ဒီအကြောင်းအရာလေးကိုသိရှိဖတ်ရှုကြားနာရပြီးတဲ့အခါမှာလွန်ခဲ့တဲ့နှစ်ပေါင်း2900ကြာက Prophet Elijah အစីခံတဲ့ဖခင်ယုံကြည်မှုနဲ့ခေါ်တာတဲ့အခါမှာထူတဲ့ဖခင်ဟာသာဝရအတက်ရှင်တဲ့ဖခင်တမောင်းကံလာမှာပဲရှိတဲ့ဖခင်မဟုတ်ပဲခုဖြစ်မှလဲကျွန်တော်တို့နဲ့အတူရှိတဲ့ဖခင်ကျွန်တော်တို့ရဲ့ယုံကြည်ကိုးစားမှုနဲ့ ဘုရားရှင်ရဲ့နာမတော်ကိုခေါ်တတဲ့အခါမှာထူးတဲ့ဖျားဖြစ်ပြီးအတိတ်ပြဿုံပံအနာဂတ်ကိုစိုးပိုင်တဲ့ဖျားဖြစ်တယ်ဆိုတဲ့အကြောင်းကိုယုံကြည်ဝင်ခံကြရင်ကိုယ်စီအတ္တဓာတ်ကိုကိုရိုရှင်းထံပါအနံထားကြပါစို့ဘုရားရှင်သင်တို့အလုံးကိုကောင်းကြီးပေးတော်မူပါစေ